Техніка інституту, капітан першого рангу Максим. ဩဂုတ်လ24ရက်အင်္ဂါနေ့ကယူကရိန်းနိုင်ငံမှာအနှစ်30မြောက်လွတ်လပ်ရေးနေ့ကိုစီရေးပြပွဲနဲ့အတူပူးတွဲကျင်းပခဲ့ပါတယ်။ Crimea ကိုရုရှားသိမ်းပိုက်ထားတာကိုငြင်းငြမ်းစွာအဆုံးသတ်ရေးအတူတကွပူးပေါင်းဆောင်ရွက်ဖို့ယူကရိန်းအစိုးရနဲ့အနောက်နိုင်ငံမဟာမိတ်တွေရဲ့ထိပ်သီးအစည်းအဝေးကမော်စကိုအစိုးရကိုဒေါသထွက်စေခဲ့ပါတယ်။အဆိုပါထိပ်သီးအစည်းအဝေးပွဲအပြီးနောက်တစ်နေ့မှာစီရေးပြပွဲပါထည့်သွင်းကျင်းပခဲ့တာဖြစ်ပါတယ်။မကြသေးခင်လများအတွင်းယူကရိန်းအစိုးရကယူကရိန်းနိုင်ငံကို NATO အဖွဲ့ဝင်ဖြစ်ခွင့်ပြုဖို့မဟာမိတ်နိုင်ငံတွေကကျွန်းဆုံနေခြင်းလက်နက်တင်ပို့ဖို့ညှင်းဆန်းခြင်းယူကရိန်းကိုဖျက်ပြီးရုရှားနဲ့ gas pipeline တွေ့ယူဖို့သဘောတူညီမှုတွေကိုဆက်ထိန်းထားခြင်းအပေါ်ပြစ်တင်ပြောဆိုခဲ့ပြီးနောက်ပိုင်းအခုလိုယူကရိန်းကိုထောက်ခံတဲ့ထိပ်သီးအစည်းအဝေးဖြစ်လာခဲ့တာပါ။အခုလိုထိပ်သီးအစည်းအဝေးကိုဂျာမနီပြင်သစ်နဲ့အမေရိကန်လိုနိုင်ငံမျိုးတွေကတဆင့်နဲ့ကိုယ်စားလှယ်တွေကိုပဲဆေလွတ်လိုက်တဲ့အပေါ်ယူကရိန်းပြည်သူအများစုကစိတ်ပြက်လက်ပြက်ဖြစ်သွားခဲ့ပါတယ်။ယူကရိန်းပိုင်း Crimea ကျွန်းဆွယ်ကိုရုရှားကသိမ်းပိုက်ပြီးယူကရိန်းအရှေ့ပိုင်းမှာရုရှားထောက်ခံသူတွေထားကြွပုံကံမှုကြောင့်လူပေါင်း 13,000 ကျော်သေဆုံးခဲ့တဲ့အရေးခင်းပြီးတဲ့နောက်9နှစ်အကြာမှာအခုလိုထိပ်သီးအစည်းအဝေးပွဲပေါ်ပေါက်လာခဲ့တာဖြစ်ပါတယ်။